ကျွန်တော်တို့ပြည်ကလည်းတနည်းတော့ကာလမှာအကျံပတ်စေအောင်သူဆိုကြောင့်ကျွန်တော်တို့စီးရဲဒုက္ခမျိုးမျိုးပြန်လာကြရတာရှိတယ်ကျွန်တော်တို့ဒီချမှတ်ထားရမှာကအကျံပတ်စေအောင်သူရှိနေတဲ့ကာလပတ်လို့ကျွန်တော်တို့ပြည်သူလူထုဟာစီးရဲဒုက္ခမျိုးမျိုးကိုကြုံတွေ့နေရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ပြည်သူလူထုအနေနဲ့တနိုင်ရလုံးကမိဘပြည်သူကိုကျွန်တော်တို့မေတ္တာရက်ခံခြင်းနဲ့အခုနာမဲ့
我们家我这听到太多的呢，你老百姓的呀，是哪个民族的呀？还问你么子？还问你哟？叫我关你么子？你那那个，是哪个民族的呀？老百姓的，老百姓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 ，